အဲ့ဒါတထေးဦးထုတ်ခေါင်လောင်ရဲ့သားအကြီးနဲ့ချွေးမလေးဦးထုတ်ခေါင်လောင်ကအခုတော့အမတ်ဖြစ်သွားပြီပေါ့အရင်တုန်းကဒီဟိုတယ်မှာဦးထုတ်ခေါင်လောင်လည်းဂျင်းလာလာကစားတတ်တယ်တခြားဟိုတယ်တစ်ခုဤဂျင်းမှာအလုံးလုံးနေတော့တငယ်ချင်းတယောက်ကိုသွားတွေ့ရင်ဦးထုတ်ခေါင်လောင်ကိုခြေရခံမိသွားခဲ့တယ်မေဒီဦးထုတ်ခေါင်လောင်နဲ့ပတ်သက်သမျှဂျာနယ်တရင်ဖြတ်ပိုင်းများကိုမပြတ်စူးစမ်းလာခဲ့ရင်ဦးထုတ်ခေါင်လောင်နဲ့အနီးဆုံးသောရောက်ရှိနိုင်မည်နိလန်းကိုရှာဖွေခဲ့သည်ထိုတော်တွင်တောင်ဆန်းစုကြည်လည်းကပ္ပစာမျက်နှာတွင်ထင်ပေါ်ကြော်ကြားလာခဲ့သည်တောင်ဆန်းစုကြည်သည်မြမအမျိုးသမီးများ၏အိုင်ကွန်တပွဲဖြစ်လာသည်တောင်ဆန်းစုကြည်ဝစ်စင်သောချီတဲ့ဝစ်စုံများကိုအတူယူဝစ်စင်ကြရင်မြမပြည်တွင်မြမဝစ်စုံများပြန်လည်ရေးပန်းစားလာသည်တချို့ကတောင်ဆန်းစုကြည်၏ဖက်ရှင်နှင့်တဲ့ပုံများကိုနှစ်သက်လျက်မော်ဒယ်တပွဲအပေါ်ရန်ချစ်ခင်တဘောကြားတက်တဲလှုပ်ကြပြီတချို့ကတော့တောင်ဆန်းစုကြည်၏ဆွန်လွတ်အနှစ်နာခံမှုနဲ့အရေးချင်းအနှစ်သာရကိုတံမိုးထားနှစ်လိုကြသည်တောင်ဆန်းစုကြည်ကိုဘိုးကျောင်းဆန်း၏တမိဖြစ်ခြင်းရုပ်ရည်ပြေချောမောဆွဲဆောင်မှုရှိခြင်းကြောင့်ပဲနိုင်ငံရေးကိစ္စများစွာကိုရှုမြင်သုံးသပ်ခြင်းမရှိဘဲပုံကိုယ်ရေးဆန်းဆန်းနှစ်လိုကြသူများလည်းရှိသည်တောင်ဆန်းစုကြည်၏ NLD ပါတီသည်နှိတ်ကုတ်ခံနေရသောအခြေအနေကိုကြော်လွန်ကပြန်လည်ရေးပန်းစားလာချိန်၌တာယာကူးလာကြသူများလည်းရှိကြသည်ပေဖြစ်တော့ကခံခဲ့ပြီတူဖြစ်တော့နှံလို့တော့သဘောနဲ့ထောင်လာလာသူပါတီဝင်တချို့ကြောင့်တချို့နယ်ပယ်များတွင်ပါတီအင်မေကျဆင်းလာသည်ဟာဒီလည်းရှိသည်မြန်မာနိုင်ငံ၏ပြုပြင်ပြောင်းလဲမှုများကိုကဘာကစောင့်ကြည့်အတိမတ်ပြုလာကြသည်အမေရိကန်သမ္မတဘာရက်ဟူဆိန်ဥပမာပင်လျှင်မြန်မာနိုင်ငံသို့နှစ်ကြိမ်တန်လာရောက်ခဲ့သည်2012ခုနှစ်ဂျာပြည့်ရီကောက်ပွဲတွင်ဒေါန်ဆန်းစုကြည်၏ NLD ပါတီကအပြတ်အသတ်နိုင်ရာကဒေါန်ဆန်းစုကြည်နှင့်တကွအမျိုးသားဒီမိုကရေစီပွဲကြောင့်အမတ်52ဦးတို့လွှတ်တော်တဲ့သူဝင်ရောက်လာနိုင်ခဲ့သည်။သို့တော်လည်းတိုင်းပြည်အခြေအနေကတော့နေတောင်မြင့်တောင်လိုင်းနဲ့ခုံရွေ့နေသေးသည်။တိုင်းပြည်အခြေအနေလေးကောင်းလာလိုက်၊ရခိုင်ကိစ္စပေါ်လာလိုက်၊မေချီလာကိစ္စပေါ်လာလိုက်ဖြင့်ရှေ့သို့သာသွားတော်လဲခရီးကမတွေ့။နောက်ကြယ်ကကျိုးကင်တို့ရှိမိဟုသောအရေးခင်များပေါ်ပေါက်လာတတ်တော်လဲထိုကြိုးဤအစနာကိုပင်မိသူများရှာမတွေ့။အစိုးရဘက်ဝင်ဝင်ကြီးများဤစကားမှများများစွာကြောင့်ဟာတလုံချင်းလဲခံလာရသည်အစိုးရဘာလို့လို့ဘာမစိုးဘာမှဝေဖန်သုံးသပ်စဉ်းစားခြင်းမရှိပဲအဖြစ်ကြီးမြင့်ကမကောင်းပြောသူများလည်းရှိ၏မီဒီယာများစုကအာဏာရပါတီကိုသာအများဆုံးဝေဖန်ကြပြီးအတိုက်ခံပါတီနှင့်ပတ်သက်၍မူဝေဖန်ဖို့ဝင်လေးတုပ်ဆုပ်တက်ကြသည်မိကတော့2010မှာအစာပြုခဲ့သည်ပြုပြင်ပြောင်းလဲရေးကာလအတွင်းမိကလေးများ၏ဘဝချင်းဤဘလောက်များတိုးတက်လာခဲ့လေပြီလဲဟုအမြဲလေးလာနေခဲ့သည်ရင်ကျင်းမှုဝင်ကြီးဌာနလူမှုဝန်ထမ်းဌာနပညာရေးဝင်ကြီးဌာနများတွင်အမျိုးသမီးဒုဝင်ကြီးများခန့်အပ်ကအမျိုးသမီးများကိုနေရာပေးလာသည့်အတွက်တော့ဝမ်းသာစရာရှိ၏သို့သောလူကုန်မှုခံရသောမိန်းကလေးများစွာရှိနေစေအင်းရကံမောင်တဝိုက်တွင်လူမြင်သူမြင်ဈေးကွက်ရှာနေသောမိန်းကလေးများစွာလည်းရှိနေစေမရေမှုများစွာသည်မီဒီယာဆံမျက်နှာထက်တွင်မကြာခဏဆိုသလိုဖော်ပြလာခံရသည်မိသားစုခက်ခဲကြောင်းပြစ်ဒဏ်စာအဖြစ်သို့ရောက်ရှိတော်ကြသောမိန်းကလေးများသည်လည်းရှိနေစေအစိုးဆုံးကတော့1949ခုနှစ်ပြည်ထစာပပောက်ရေးဥပဒေကြောင့်ပြည်ထစာမိန်းကလေးများကနှိတ်ကွနိုင်သည့်အခွင့်အာဏာရှိသူတချို့ထံတူရှိုးလက်ထိုးရင်းထိုဘဝတွင်ကမထွက်နိုင်ပေပို၍ပို၍ဆုံဆုံနှိမ့်ညံ့ရခြင်းဖြစ်လေသည့်2013ခုနှစ်တွင် NLD အမတ်ဒေါ်ဆန္ဒမင်းက1949ပြည်ထစာပပောက်ရေးအဥပဒေကိုလက်တလုံးချာကျင့်သုံးနေသည့်တာဝန်ရှိသူတချို့ကြောင့်ပြည်ထစာများပုံမနစ်နာရကြောင်းတရားဝင်ခွင့်ပြုတဲ့ကြောင့်နိုင်ငံစင်ရဲ့မွေးတည်မှုပြဿနာနဲ့အလောက်ကန်ရှာဖောက်မှုပြဿနာကြောင့်ပြစ်ဒဏ်စာအမှုခင်းများများပြားလာကြောင်းပြစ်ဒဏ်ပေးရုံလိုက်နဲ့ပြစ်ဒဏ်စာပပျောက်အရေးအတွက်များပြားလာခြင်းကိုလည်းဟန်တားနိုင်မည်လားဟုမေးမြန်းဆွေးနွေးတော့လဲဘာမှထူးခြားမလာခဲ့ခြင်းထိုနှစ်စင်မှာပဲတင်ငန်းချုံမြို့နယ်မဲဆန္ဒနေမှာလွတ်တော်ကိုယ်စားလှယ်လေဦးသိမ့်ညွန်းကအသက်16နှစ်မပြည့်သေးသည့်ကလေးတငယ်ကိုမရိမှုကျူးလွန်ပါကတေးတန်ပြားတန်းချက်ကိုကလေးတငယ်များအပေါ်ကျူးလွန်လာသောပုဂ္ဂိုလ်များအတွက်ဟန်တားရန်တုံ့သက်တင်ကြောင်းပြောဆိုဆွေးနွေးတော်လဲအငင်းခုန်ဖြစ်ကမအောင်မြင်ခြင်းထိုသတင်းကတော့မိကိုအန်ဂျေလီယာမျက်ရည်တော်တော်ကြသည်သောသတင်းဖြစ်ခဲ့သည်ရင်းနှီးကနာကိုဆူလိုက်လာစေသည့်သတင်းဖြစ်ခဲ့သည်2014ခုနှစ်အစမှာတော့ရန်ကုန်ရှိဟိုတယ်ချင်းတွင်အလုံးလုံးနေသည်ဟုမိသိထားသောမိတငယ်ချင်းကမိစီဖုံးဆက်လာခဲ့သည်မိငါခုအလုပ်ပြောင်းသွားပြီသေးလားဟုတ်လားဘယ်လိုပြောင်းတာလဲနေပြီးတော့ကဟိုတယ်ကိုလေလာစားပုံများပြီးနေစားရေးလဲတာဝန်ယူပေးလို့ပြောင်းလိုက်တာငါကိုအလုပ်လုပ်နေတဲ့ဟိုတယ်ကဦးထုခေါင်လုံးနိုမိသားစုဟိုတယ်လေအခုလောလောဆယ်တော့တေချာဦးစီးနေကြတာကတော့သူ့ချွေမှာပေါ့သူ့ချွေမှာမိုက်ကလေးကသဘောကောင်းနေဟဲ့ပြောရအောင်မေး
အခုမအီကရှမ်းကုန်အိမ်ကသူ့သမီးကလေးနေရာကိုရေကူးတင်ပေးဖို့ရေကူးဆရာမရှာနေတယ်။ငါမှတငယ်ချင်းရှိတယ်မေးကြည့်ပေးမယ်လို့ပြောထားတယ်။နေလို့မလားနေလို့ချင်ငါပြောပေးမယ်။ငါလုံးဝတငယ်ချင်း Okay ဒါဆိုငါပြောပြီးနေနဲ့ချိန်ပေးမယ်။ထို့ခွင့်ရေးကမေးအတွက်တော့ရှင်းရက်တော့ရေတွင်နေကြသည့်အခွင့်ရေးဖြစ်ခဲ့သည်။ဤသို့ဖြင့်မေးသည်ဦးထွက်ခေါလုံးဤအင်ကေဟာသို့ရောက်ရှိလာခဲ့သည်။ဦးထွက်ခေါလုံးနဲ့မတွေ့မီ။ရီမော်ရင်ကျေးသောသူ့သားနေတွေ့ရကမထင်မှတ်ပဲတွေ့ညီမိခဲ့လေသောအခါဦးထွက်ခေါလုံးဦးထွက်ခေါလုံး၏ကားသည်စိမ့်ဆူလှပသောမြခင်ပြင်ကြီး၏အလဲပါဟိုလန်အတိုင်းခက်မှန်မှန်မောင်းနေလျက်ရှိသည်လွတ်တော်အဆအဦးကြီးကတဖြည်းဖြည်းဝေးကကြံခဲ့သည်ဦးထွက်ခေါလုံးကနောက်ခံထိုင်ကုန်နောက်မီကိုခေါင်းမီကမျက်လုံးတွေကိုမှေးမိထားလိုက်သည်လွတ်တော်အစီဝေးကလာပြီးဆုံးခဲ့ပြီမို့အနှဲငယ်စိတ်လက်ပေါ်ပါသလိုခံစားရသည်အန်ကေလက်ကကျွန်တော်အဆင်သင့်ထည့်ပြီးကားပေါ်တင်ထားပေးတယ်အိမ်မှာဘာမှယူရမှာမရှိဘူးဆိုရင်တော့လေစိတ်ကိုတန်းဆင်းလို့ရပါပြီဒရိုက်ဘာဘေးတင်ထိုင်နေတဲ့သူ့အတွင်းရေးမှုကလှမ်းပြောလိုက်တာမို့သူကနားရီတစ်ချက်ချင်းသွားမယ်လေလေးစိတ်ပဲတန်းဆင်းလိုက်တာပေါ့ဟုတ်ကဲ့အန်ကေလေးစိတ်မှာကားလာကြို့ကိုလည်းဖုန်းလန်းဆက်ထားပေးပါပြီမမကလေးရောဟိုတယ်ဘက်ကိုရောဝင်အောင်မလားအန်ကေမဝင်တော့ဘူးမောင်စောပဲတမီးတို့တားတော့တဲ့ကညကလေးကတွေ့ထားပေးပြီနောက်၃လရက်နေသူတို့လည်းလိုက်လာကြမှာအစီဝေးနာစာချင်းလေးပဲရန်ကုန်မှာပြန်ဆုံကြမှာမိလေးတွေနဲ့လည်းတွေ့ချင်လာပြီကွာသူကသူ့တင်ရေးမှုကိုလှမ်းပြောပြီမျက်လုံးလေးတွေကိုပြန်လဲမင်းစင်ငြိမ်သက်နေလိုက်သည်အခုချိန်မှာတော့သူ့ဘဝကသူ့စိတ်တိုင်းကြဖြစ်တည်နိုင်ခဲ့ပြီသူ့ဘဝက10နှစ်အတွင်းထူးခြားပြောင်းလဲလာခဲ့တာလဲကျင်းနေစရာပေါ့ဟိုးအရင်ကာလတွေတုန်းကတော့လုပ်ပိုင်ခွင့်ကလေးရပုံစီးပွားခွင့်ကလေးကိုယ်စီရောက်ဖို့တာဝန်ရှိလူကြီးတချို့နောက်ကရှောက်လိုက်ဧကခံရင်အလိုလိုက်အကြိုက်ဆောင်အလိုက်တည်းဖြည့်ဆင်းပေးရင်သူ့ရဲ့အချင်းတွေကိုကုံဆုံးခဲ့ရသည်အဲ့ဒီအကျိုးတရားကြောင့်ပဲထုတ်ခေါလုံးကြီးဘဝကပြည့်စုံချမ်းသာလာခဲ့သည်ကျော်ဝါချမ်းသာသောနောက်ခံအရာကြောင့်ပဲနိုင်ငံရေးနယ်ပယ်မှာခြေချဖို့လွယ်ကူခဲ့သည်အခုချိန်မှာတော့ပြည်သူအကျိုးစီးပွားကိုထမ်းဆောင်ရင်းနဲ့ပဲကိုယ်တိုင်ဝိုင်းနယ်ပယ်လေးကျယ်ပြန့်လာခဲ့ရသည်သူကားကလေးစိတ်တို့ဥတီမောင်းနေနေသည်မကြခင်လေးစိတ်တို့ရောက်တော့မှမို့သူကမျက်လုံးဖွင့်လိုက်ရင်ကား၏အပြင်ဘက်မှာကျယ်ပြန့်စွာမြင်နေရသည်ကောင်းကင်ပြာကြီးကိုမျှော်ကြည့်လိုက်သည်ဘဝမှာမတက်သာ၍လောက်ခဲ့ရသောအမှားယွင်းတချို့ကိုသာမိထားနိုင်လေအခုချိန်မှာသူ့ဘဝကြီးကအဲ့ဒီကောင်းကင်ကြီးလိုပဲပြလဲလှပနေခဲ့ပြီးဖြစ်ပါသည်ဖိုးဖိုးကြီးဖိုးဖိုးကြီးဖိုးဖိုးကြီးပြန်လာပြီအိမ်ရှိမှာသူကရဲ့ရဲ့ချင်းမှာပဲအိမ်ထဲကခလေးနှစ်ယောက်ကအပြေးလွှာထွက်လာကြိုးဆိုကြသည်ဦးထွက်ကောင်လုံးကခလေးနှစ်ယောက်ကိုပွေဖက်နှုတ်ဆက်ရင်းတမီးတို့ဒီနေ့ကြောင်းမတော်ရဘူးလားဒီနေ့ကြောင်းပိတ်တယ်လေဖိုးဖိုးရဲ့ဩဟုတ်သားပဲတမီးတို့အခုမြန်မာသားဆရာမနဲ့မြန်မာသားတင်နေရလေဖိုးဖိုးဟုတ်လားစတင်နေရလားဒါဆိုတော့စာဆက်တင်ကြစာတင်ပြီးမှဖိုးဖိုးခန်းစီလာခဲ့ကြဖိုးဖိုးခရီးပန်းနေလို့အနားယူလာအောင်မဟုတ်ပြီလားဟုတ်ကဲ့ဖိုးဖိုးခလေးနှစ်ယောက်ကအိမ်ထဲသို့ပြန်ပြေးဝင်သွားကြသည်သူကသူ့တွေ့ရင်မူကိုမှားစရာရှိတာမှားနေစင်ပါပြီအိမ်ကကောင်မလေးအိမ်ရင်ကသူ့ luggage ကိုလာဆွဲယူသည်သူကတော့ကောင်မဘူးနဲ့တိုက်ပေါ်အင်ဂျီကိုယူကအိမ်ထဲသို့ဝင်လာခဲ့ပါသည်သူကအပေါ်ထပ်သို့တက်သည်လှေကရှိရသောခက်မှန်မှန်လျှောက်လာရင်ခလေးတွေစာတင်နေသည့်ဧကန်းကိုလှမ်းကြည့်လိုက်ပါသည်ခလေးနှစ်ယောက်ကသူ့ဘက်ကိုကြောပေးထိုင်လျက်အနေထောင်းမှာရှိနေသည်ဆီယမ်မဖြစ်ဟန်သူသူကမိန်းကလေးကတော့သူ့ဘက်ကိုမျက်နှာမူ၍ထိုင်ရင်းခေါင်းငုံကစာအုပ်ကိုကြည့်နေသည်မိန်းကလေးမျက်နှာပေါ်မှာစပင်းစားတချို့ခက်ဆွေဆွေဝဲကြဖုံးကွယ်နေတာမို့မျက်နှာကိုတေချာမမြင်ရတော့လဲခက်ငယ်ငယ်တွေကဟူတော့တိလိုက်သည်ဦးထုခေါင်းလုံးကလေကားစီလျှောက်သွားရင်းသူမကိုလှမ်းကြည့်နေတယ်ပါပဲသူမကရုပ်တရက်မျက်လွှာပင်ကသူ့ကိုလှမ်းကြည့်လိုက်ပါသည်မြက်တောင်တွေဖြတ်ခနဲ့ကော်တက်ဖွင့်ဟသွားချိန်မှာတော့စုံလိုက်ရသည့်အကြည့်တစ်ချက်ကသူ့စိတ်ကိုတမျိုးကြီးဖြစ်သွားစေပါသည်ဘလို့အကြည့်မျိုးကြီးလဲခက်ဆူဆူနဲ့မရင်ကြီးလာသောအကြည့်တစ်ချက်ကသူ့ကိုအံ့ဩစေသည်အမတ်တမန်ကြည့်လိုက်တာမျိုးမဟုတ်တမင်ရည်ရွယ်ရည်စူးကကြည့်လိုက်တယ်လို့မျိုးမျက်လုံးထဲမှာအတိတ်ပဲတွေအပြည့်ရှိနေတယ်လို့မျိုးဒါနဲ့နေစမ်းမအောင်ဒီလိုမျက်ဝန်းအိမ်ကျဲကျဲမျိုးကိုမြင်ဘူးတယ်လို့လို့ပါလားဘယ်မှာမြင်ဘူးပါလဲသူ့ဇဝေဇဝါဖြစ်နေချိန်မှာတော့သူမကမျက်လောပြန်ချသွားပြီးခလေးတွေကိုဆက်ဆက်တင်နေသည်သူကတော့စိတ်တဲတမျိုးကြီးဖြစ်ကအပေါ်ရက်တော့ဆက်တက်လာခဲ့သည်အေးရင်က luggage ကိုသူ့အခန်းထဲတင်ထားပြီးပြန်ထွက်လာတော့မို့သူကအေးရင်ကိုလမ်းခေါ်လိုက်အေးရင်နင်အနီမြစ်ကောဖျားကန်းထဲမှာပါဦးဖျားပန်းလဲနေပါတယ်အေးပြီးရင်စာကြည့်ကန်းထဲခဏလာခဲ့ပါလုံးဟုတ်ကဲ့ဦးအေးရင်ကိုမှပြီးနောက်ဦးထုတ်ခေါင်းလုံးကအခန်းထဲဝင်လာကအဝတ်စားလဲလိုက်သည်အေးရောက်ရောက်ချင်းအေးစစ်စစ်တေးလောက်တော့အေးလိုက်မိဟုစိတ်ကူးလာခဲ့တော့လဲသူစိတ်ကအနာမရသေးပါသူ့ကိုအကြည့်စုအကြည့်ရိုင်းတစ်ချက်လှမ်းကြည့်လိုက်တော့ထုံမင်းကလေးကြောင့်စိတ်ရှုပ်ထွေးသလိုဖ
ဖြစ်လာရပါသည်။သူစာကြည့်ကမ်းပတ်သို့ရှောက်လာပြီးဒေါမင်းကိုစောင့်နေလိုက်သည်။ခဏနေတော့ဒေါမင်းကအခန်းတကားကိုခောက်ပြီးဝင်လာပါသည်။ဒေါမင်းဖျားခန်းနဲ့ရောက်နေလို့မောင်ထုတ်ကောင်ပြန်လာတာတော့မသိလိုက်ဘူး။ထိုင်ဒေါမင်းဦးထုတ်ကောင်လုံးကသူ့စပွဲရှိကခုံမထိုင်ပေါ်ညွှန်ပြလိုက်တာမို့ဒေါမင်းကဝင်ထလိုက်သည်။အိမ်ရှိကတယောက်ကခလေးတွေရဲ့ကျူရှင်ဆရာမလား။ဟုတ်ပါတယ်ကွယ်။ဆရာမကငဲလာကြလား။အခုခေတ်ဆရာမတွေကငဲကြတယ်လေကွယ်။တချို့ဆိုဆယ်တန်းအောင်ပြီးစား16လနောက်လဲစားလိုက်တင်နေပေးတာလည်းရှိတယ်။အရင်တခါရေကူးဆရာမဆိုတော့သူပဲလေဘလို့။ဟင်ဆရာမလေးကအဆုံတက်တယ်လေမောင်ထုတ်ကောင်ရဲ့ဆယ်တန်းတုန်းကမြမစာကုံတူထွက်ထားတာလေရေကူးတင်ရင်းနဲ့ပဲသူမြမစာကျူရှင်ပြတယ်ဆိုတာသိလို့တခါတည်းဆက်ခေါ်ထားလိုက်တာတော်တော်အဆင်ပြေသွားတယ်။မောင်ထုတ်ကောင်ကိုလင်းလုံးမပြောဘူးလား။ရေကူးဆရာမခေါ်တင်နေရပဲကျွန်တော်သိတယ်။မြမစာဆရာမအဖြစ်ဆက်ခေါ်ထားတယ်ဆိုတော့ကျွန်တော်ကိုတားမပြောပြဘူးတော်မင်း။ဒါကတော့တော်မင်းကစကားမဆက်ပဲပြုံးစစ်စစ်လုပ်နေတာမို့ဦးထုတ်ကောင်လုံးကမျက်မှောင်ကျော်ရွေးကြီးတော်မင်းဘာပြောချင်တာလဲဘာလို့ပြုံးစစ်စစ်လုပ်နေရလဲပြောချင်ရှိရပြောပါဒီအိမ်မှာကျွန်တော်မရှိတော့ဘာတွေထူးကြတာရှိခဲ့တယ်လဲအင်းထူးကြတာကတော့မောင်လင်းလုံးချစ်သူရသွားတာပါပဲကွယ်ခုနဆရာမလေးနဲ့မောင်လင်းလုံးနဲ့ချစ်သူဖြစ်နေကြတယ်မောင်ထုတ်ကောင်မောင်ထုတ်ကောင်ပြန်လာရင်သူဖွင့်ပြောမယ်ထင်ပါတယ်ဆရာမလေးကမဆိုးရှာပါဘူးသူ့ဝင်ငွေလေးနဲ့သူတင်းတင်းတတဲလေးရက်တည်နေရပါတီတီညင်ညင်လေးလည်းရှိပါတယ်။မင်းသားကလည်းတက်တဲလုံနေပြီပဲ။သူကတော့အိမ်ရရလေးပါပဲ။ဦးထုတ်ကောင်လုံးကမထင်မှတ်ပဲကြားလိုက်ရတော့စကားကြောင့်ရင်းနဲ့ထင်ကနေဖြစ်သွားပါနဲ့။သူနဲ့ဒါနဲ့ချစ်သူဖြစ်နေတဲ့မိန်းကလေးကတနေ့မှရောက်ကမတော်နိုင်ကောင်းနိုင်ကြည့်တယ်။လူကြီးတယောက်ကိုကြည့်တဲ့အကြည့်မျိုးဟာအဲ့လူကြီးမျိုးမှမဟုတ်ပဲ။ဘာကြောင့်သူ့ကိုဒီလူကြီးမျိုးနဲ့ကြည့်လိုက်ရတာလဲ။နေစမအောင်အဲ့ဒီမျက်လုံးလေးကိုဘာကြောင့်ရင်းနေနေရလဲ။အဲ့ဒီအချီကသူ့ကိုပါကြောင်းတုံလှုပ်သွားစေနိုင်တာလေ။အင်းအင်းဟုတ်ပြီလေ။တွားလို့ရပါပြီတော်မင်း။သူကအနေနဲ့ကြိုက်ခဲလာတော့ကောင်းကိုပြရင်ပြောလိုက်တော့တော်မင်းကထိုင်ရမထလိုက်ရင်မောင်လင်းလုံးကတော့မန္တလေးကိုနေချင်းပြန်သွားတယ်။ညပြန်ရောက်မယ်။ကျွန်တော်သိတယ်ကျွန်တော်ကိုဖုန်းဆက်ပြောထားတယ်။တော်မင်းကစာကြည့်ကန်းဝါတော့ရှောက်သွားခဲ့တယ်။ဦးထုတ်ကောင်လုံးကတော်မင်းကိုတချက်ကြည့်လိုက်ရင်ဒါနဲ့သူ့နာမည်ကဗားတယ်လေတော်မင်း။ဇာမနီမေတဲ့။ဇာမနီမေသူကတီးတို့ရေရုံရဲ့မျက်ခုံးပင့်လိုက်ပြီးပြီဇာမနီဇာမနီဆိုတဲ့စကားလုံးကိုသူမကြိုက်ဒီနာမည်ကိုကြားတိုင်းသူ့လက်ပြာကသူ့ကိုချောင်းလန့်တတ်တာမဟုတ်ဘူးဟုတ်တယ်မောင်ထုတ်ကောင်ဇာမနီမိတယ်နာမည်နဲ့လိုက်ဖက်အောင်များခြေစလုံးမှာဇာမနီငတ်ပုံတတူထိုးထားလိုက်တာလားမသိပါဘူးဘလို့လက်ဖြင့်ဖိထားသောသူကောင်ကစက်ကနေမှသွားသည်ဒေါ်မင်းကတကားလက်ကင်မှုကိုလက်ဖြင့်လှမ်းကင်လိုက်ရင်သူ့ခြေစလုံးမှာဇာမနီငတ်ပုံတတူထိုးထားတာတော်တော်လှလို့မောင်ထုတ်ကောင်မြည်နေတော့ဧကုတင်ရင်အထူးဆန်းဖြစ်ပြီးသဘောကျနေရလေဟိုရေမောပြောဆိုပြီးတကားဘူးကိုလှဲ၍ဆွဲခွင်းထွက်ခွာသွားပါသည်အခန်းတကားပြန်ပိတ်သွားချိန်မှာတော့သူကခက်ကြောင်ကြောင်နေတတ်၍ကြံရသည်ခြေတလုံးမှာသူခက်တူတူရေရွလိုက်မိသည်ခြေတလုံးမှာတတူထိုးရတယ်တတူကဇာမနီယုံနာမည်ကဇာမနီမေထိုးချောင်းရီရာတွေကသူ့ကိုပို့၍ခေါင်းကိုက်သွားစေသည်မျက်လုံးကိုမှိတ်လိုက်မိချိန်မှာမျက်လုံးဆူဆူတစုံကအာယုံထဲမှာတဝဲလေလေပြန်ပေါ်လာသည်။ဘာကြောင့်ဒီကြီးကသူ့ကိုချောင်းလန့်စေတာလဲဆိုတာသူ့ကိုစဉ်းစားရင်းရှင်းထုတ်လာပါသည်။လာမညာကောင်းငင်တွေကြဲကလေးတွေစုံညီစားပြုတ်လာသည်။အိမ်ခေါင်မိုးတက်ဥယျာဉ်ကလေးထဲမှာတော့မီးတိုင်ပူပူကလေးတွေစီကမီးအိမ်အလင်းရောင်ဝဝဖန်လေးတွေဝဲဝါနေသည်။ဦးထုတ်ကောင်လုံးကမှန်လုံးရင်ဥယျာဉ်လေးတွေထိုင်ရင်သာအပေါ်ထက်တက်လာသည့်ချိန်ကိုစောင့်နေခဲ့သည်။တားကိုမြင်ချင်းသည်မိကုံတွေကလည်းခေါင်းထဲမှာတန်းစီနေသည်။သူတို့သာဖာအတူအိမ်မှာနေချင်းတချို့မှာတော့အေးစစီစကားပြောဆိုချင်တိုင်းဒီခေါမိုးတက်ဥယင်ကလေးထဲမှာချင်းဆိုပြောကြမယ်ဖြစ်သည်လေကားဝါတို့သူလှမ်းကြည့်နေချင်းပါပဲခေါမိုးတက်တို့တက်လာတော့တာကိုလှမ်းမြင်ရသည်သူ့ထံတို့တားလျှောက်လာတာကိုသူကငေးကြည့်နေမိသည်တားဟာအယားယာပြည့်စုံကန်ကောင်းသောယောက်ျားတစ်ယောက်ပါရုပ်ဆင်းကလည်းတန်ပြန်ရေမောကအမူအရာပြောဆိုလဲရင်ကျေးအဆင်မြင်သူပါအထက်တန်းကြကြနေထိုင်တွေးခေါ်တော်သူပါလုပ်ငန်းဦးစီးရာမှာလည်းအေးချင်းပြေးဝပြီးဝင်နှန်းတွေပေါ်ထောက်ထားငဲ့ညာတဲ့သူစိတ်ထားနူးညံ့သူပါဦးထုတ်ကောင်လုံးဤသားကြီးကောင်းမြတ်လုံးထက်တားငယ်လင်းလုံးကပိုရွေးစိတ်ထားကောင်းသူမို့တားအတွက်သူကပို့ပြီးစိတ်ပူရပါသည်ဒေဒီကောင်းနေပြီလားခွေးကမင်းကတော့အဖေ့ကိုတွေ့ရနေနှိတ်ကုတ်ဖို့ပဲဒေဒီဒီနေ့မတော့ပါဘူးကွာတားကရေမောရင်သူ့ရှေ့ခုံမမဝင်ထိုင်သည်တားမျက်နာကတော့ကမရှိသလိုကြည်လင်ရှင်းလင်းနေသည်ဘလို့လဲတားမန္တလေးကအလုပ်ကိစ္စတွေကပြက်ခဲ့ရလားဟုတ်ကဲ့ပြတ်ခဲ့ပါတယ်ဒေဒီဦးထုတ်ကောင်လုံးကလင်းလုံးကိုခပ်ပြင်းပြောင်းကြည့်လိုက်ရင်ကမင်းဒေဒီကိုပြောကြတကူများရှိနေသလားတာဟဲ့ဒေဒီတာတရားရော့စီကသတင်းတကူများရထားလို့လားဒါပေါ့မင်းဘေက
မျက်စိကြီးနားကြီးပဲလေဒီအိမ်မှာတခုခုထိုးရင်ဒယ်ဒီမသိခဲ့ပဲနေခဲ့ဘူးလို့လားလင်းလုံကပြုံးစစ်စစ်နဲ့ပကုံးတစ်ချက်တော့နေပြီးတော့ခက်ရှက်ရှက်ပုံစံဖြင့်စပင်ကိုတစ်ချက်တလာရင်ဒယ်ဒီတိတာစောသွားပြီတာကဒယ်ဒီပြန်လာရင်ပြောပြဖို့စိတ်ကူပြီးသားပါဒယ်ဒီကလည်းတာကိုအိမ်တော်ပြုစေခြင်းနဲ့သူဆိုတော့ဒယ်ဒီကိုအမြန်ဆုံးအသိပေးမလို့ပဲဆိုလိုတာကအမြန်ဆုံးလက်ထပ်ခြင်းနဲ့ဆိုပါတော့ဟဲ့ဒီလိုတော့လည်းမဟုတ်ပါဘူးဒယ်ဒီမင်းနဲ့တာနဲ့ချစ်သူဖြစ်ကြတာလည်းအရင်တော့မကြသေးပါဘူးဒါပေမဲ့ဒယ်ဒီကိုမိတ်ဆက်ပေးအသိပေးပြီးလို့ဒယ်ဒီသဘောတူခွင့်ပြုတယ်ပေးထားရင်တော့နေရထိုင်ရတာပို့ပြီးတက်တောင့်တသာရှိတာပေါ့ကောင်မလေးကြောင့်ဒယ်ဒီဘာမှမသိရသေးဘူးလေတာမေကရိုးသားထက်မြက်တဲ့မိကလေးပါဒယ်ဒီသူ့ရဲ့ချင်းနဲ့သူ့တည်တည်ငြိမ်ငြိမ်ရက်တည်နေတဲ့သူပါမိဘတွေမရှိချာတော့ပါဘူးသူကရန်ကုန်စားတီးတော့မဟုတ်ပါဘူးလူတစ်ယောက်မှာမျိုးရိုးဆိုတာအရေးကြီးတယ်တာသူဘယ်မျိုးရိုးကဆင်းသက်လာတယ်လဲဘယ်လိုပုံစံနဲ့ကြီးပြင်းလာတယ်လဲဆိုတာသိအရေးကြီးတယ်ပတ်စံချမ်းသာတာမချမ်းသာတာဒယ်ဒီမပြောလို့ဒါပေမဲ့ကလေးရလိုမျိုးရိုးနဲ့အတိုင်းဝိုင်းကောင်းမလို့လို့တယ်မျိုးရိုးဆိုတာကတော့သူဖန်တီးလို့ရတဲ့ကံကြမ္မာမဟုတ်ပဲဒယ်ဒီသူပြန်ပြုတ်ပြင်လို့မရတဲ့အချက်ကိုတော့အားနဲ့ချက်ဖြစ်ထောက်ပြလို့မကောင်းပါဘူးဒါဆိုသူဘယ်ရက်ဒေတာကလာတယ်လဲဘယ်နေကလဲသူ့ဘဝကိုဘယ်လိုဖျက်ဆီးလာခဲ့တယ်လဲဆိုတာတော့သားတိလားသားတိတ်များကြီးတော့မသိဘူးဒယ်ဒီဒါပေမဲ့သားသူ့ကိုချစ်တယ်သူလည်းတားအောင်ချစ်တယ်လို့ယုံပါတယ်။မင်းသိတဲ့နဲ့တားတီးဖို့လေကြိုးစားတဲ့နေ။မင်းနဲ့သူကအတိုင်းဝိုင်းမတူဘူးလေ။သူ့ဘဝမှာဘာတွေဖြစ်ခဲ့လဲဆိုတာမင်းမသိနိုင်ဘူး။ဒယ်ဒီလည်းမင်းကိုပြောခဲ့ဘူးတာပဲလေ။အချင်းဖန်မခံရစေနဲ့ဆိုတာ။ဟာ၊တိတ်တော့ဘဝင်မကြဘူးကွာ။ငါသားကဓာတ်ပုတ်ပြီးတင့်တယ်တဲ့သူကိုရွေးချယ်မယ်လို့ထင်ထားခဲ့တာ။ဒီလိုမျိုးရွေးချယ်သားလိုက်မယ်လို့တော့ဒယ်ဒီထင်မထားဘူး။ဒါစိတ်ခံစားမှုရတော့သူကသားအတွက်တင့်တယ်တောက်ပါသူကဒယ်ဒီပြီးတော့ဒယ်ဒီသားကအချင်းဖန်းခံရလာအောင်တော့လည်းမတုံ့သေးပါဘူး။ Okay လေးထားလိုက်ပါတော့။မင်းရဲ့စိတ်ခံစားချက်ကိုဒယ်ဒီအသိမှတ်ပြုပါရစေ။မင်းရဲ့ရွေးချယ်မှုကိုလည်းဒယ်ဒီအပြစ်မပြောချင်ပါဘူး။မင်းလည်းအရွယ်ရောက်ပြီပဲ။ကျေးဇူးပါဒယ်ဒီ။ဒါပေမဲ့ဒယ်ဒီစိတ်ထဲမှာတမျိုးတော့ထင်နေတယ်သား။ဘာဖြစ်လို့လဲဒယ်ဒီ။ကမ္ဘာလေးရဲ့မျက်လုံးတွေကိုဒယ်ဒီမကြိုက်ဘူး။သူဒယ်ဒီကိုကြည့်တဲ့အချိန်ကတမျိုးပဲ။တစ်ခုခုကိုချင်းချောက်နေတယ်လို့မျိုးပဲ။ဟာ။သူကဒယ်ဒီကိုဘာများချင်းချောက်နိုင်မှာမို့လို့လဲ။ဒယ်ဒီအလုပ်ပင်ပန်းပြီးအေးအေးပြက်ခဲ့တာတွေများပြီထင်တယ်။မင်းကငါ့ကိုစိတ်ပီးစီပြီးခရံကိုကြောက်ချာဖြစ်နေရလို့ဆွဆွဲချင်တာလား။မဟုတ်ပါဘူးဒယ်ဒီယာ။မင်းကအရင်နဲ့မမျှအောင်တည်ငြိမ်ရေးချက်တဲ့မိကလေးပါ။တေချာတွေးကြည့်ရင်ဒယ်ဒီသဘောကျမှာပါ။မနဲ့ပြန်ဒယ်ဒီအားရင်။နေုံသား။ဦးထုတ်ကောင်လုံးကလင်းလုံးစကားမဆုံးခင်ဖြတ်၍တားမြစ်လိုက်သည်။ဒယ်ဒီအဆင်သင့်မဖြစ်သေးဘူး။သူ့ကိုဒယ်ဒီချွေမှဖြစ်ဒယ်ဒီစိတ်အဆင်သင့်မဖြစ်သေးဘူး။မင်းရဲ့ချစ်သူဖြစ်ဒယ်ဒီဒယ်ဒီနဲ့မိတ်ဆက်ပေးတာမျိုးတော့မလုပ်စီခြင်းသေးဘူးခလေးတို့ရဲ့ဆရာမအဖြစ်မိတ်ဆက်ပေးထားပြီရင်းနှီးမှုရတော့မှနောက်တစ်ဆင့်တက်တာပေါ့ဟုတ်ကဲ့ဒယ်ဒီမေကလည်းဒီလိုပဲပြောထားတာပါဩသူကလည်းဒီလိုပဲပြောသလားဦးထုတ်ကောင်လုံးကခက်တိုးတိုးရေရွရင်ကောင်းရင်စီမော်ကြည့်လိုက်ပါသည်သူစိတ်တွေဘာကြောင့်လင်းနေရသလဲမေဒါကိုဒယ်ဒီဦးထုတ်ကောင်လုံးပါဒယ်ဒီသူကဇာမနီမေပါကျေစင်တို့ဆရာမပါတွေ့ရတာဝမ်းသာပါတယ်အန်ကေဘလို့အတန်းဘလို့အကြည့်မျိုးပါလေမျက်နှာချင်းစာရက်နေရင်ကဦးထုတ်ကောင်လုံးကိုစိုက်ကြည့်ရင်ပြောလိုက်တော့လေတန်ကအေးဆက်ဆက်ခတ်တောင်းတော့ဖြစ်နေသည်မျက်တောင်မခတ်တော့တဲ့လိုမျိုးစိုက်ကြည့်နေပုံကလည်းဆူရှလုံးပြီးအတိတ်ပဲတွေအများကြီးရှိနေသည်ဦးထုတ်ကောင်လုံးကသာစိတ်ထဲထင်ကဘဝင်မကြပေမဲ့ตาကတော့ပေါ်ပါရှင်လန်းနေသည်သူမောင်ကြီးရဲ့မျက်ဝန်းနေထဲမှာตาရဲ့အချစ်တွေကိုအများကြီးတွေ့ရသည်တွေ့ရတာဝမ်းသာပါတယ်ကွယ်ခလေးတွေမြမစာရေးချင်းတိုးတက်လာတယ်လို့ကြားတယ်ကဲကဲလောက်ကြပါတင်ရရှိတာဆက်တင်ကြပါအန်ကယ်လဲဒင်နာတခုခုသွားလိုက်ပါဦးမေဖူဖူကြီးတက်တာအေးအေးတက်တာတက်တာဦးထုတ်ကောင်လုံးကအားလုံးကိုနှုတ်ဆက်ပြီးထွက်လာခဲ့သည်သူ့တွင်ရေမူအစင်တင်တကားဖွဲလိုက်ပေးလိုက်တော့ကားနောက်ခံထဲမှာဝင်ထိုင်လိုက်ချိန်မှာတော့သူ့ရင်တွေတလက်လက်တုံးလာသည်မြင်ဘူးလိုက်တာဒီမျက်နှာကိုမြင်ဘူးလိုက်တာဒီကြည့်တွေနဲ့ရင်းနှီးလိုက်တာဒီကြည့်တွေကထူးခြားပြီးလန့်စရာကောင်းလိုက်တာသူမှမျက်နှာကိုမြင်အောင်ရင်လုံခဲ့တဲ့ဆယ်နှစ်ကစုံခဲ့သည့်မိကလေးမျက်နှာကိုမြင်ရလာသည်အဲ့ဒီမိကလေးများလားမဟုတ်သေးပါဘူးမဟုတ်နိုင်ပါဘူးထက်စင်စင်တူရာပဲဖြစ်မှာပါလောကမှာလူတူမရှာဘူးမဟုတ်လားအောက်ကျောင်းကမှမိကလေးတယောက်ဟာဒီလောက်ထိစမတ်ဖြစ်ပြီးယုံကြည်မှုအပြည့်အဝရှိပြီးစတိုင်မျိုးဖြစ်လာစရာကြောင်းမရှိပါဘူးအိုးရက်ဆက်လိုက်တာတာသမီချင်းမဆန္ဒလိုက်တာအေးခက်တခွန်းနေတော့အတန်ကနားဝမှာထိကက်လာတယ်လို့မို့လူကဆက်ကနေတုံးကလန့်သွားသည်သူမျက်လုံးမေး၍ခေါင်းတစ်ချက်ခါလိုက်သည်နှစ်ဖူးကိုလက်ဖြင့်အုံပြီးတော့နှစ်ဖူးပေါ်မှာချွေးတွေဆွဲနေနေတာကိုသိလိုက်သည်အဲကောနဲ့ဒီလောက်အေးစိတ်နေတဲ့ကားထဲမှာဘာဖြစ်လို့များဒီလောက်ချွေးထွက်နေရပါလဲအန်ကေနေမကောင်းဘူးလားခမရဘာများဖြစ်လို့ပါလဲ
သူ့အတွင်းမူကနောက်ချိန်မှန်နေမှာသူ့ကိုလှမ်းကြည့်ရင်းမိတာမို့သူကလက်ဖွားကာကာပြလိုက်ပြီးမျက်စိမိတ်ငြိမ်သက်နေလိုက်ပါသည်ဦးထုခေါင်လုံးတင်တာကပြန်လာတော့ည7နာရီရှိခဲ့ပြီမတန်းကတကားလာခွင့်ပေးတာမို့ဦးထုခေါင်လုံးကအိမ်ထဲသို့လောင်ဝင်လိုက်ကလေးတွေအပြီလာမတန်းဟုတ်ကဲ့အိတ်တော်ကြပါပါရှင်ကလေးတွေကသူ့ဖေနဲ့မိပြန်လာကနီးပြီဆိုရင်ပြောနေကြတာသူတို့ဖေနဲ့မိဖုံပြောပြီးကလေးကစစောအိယာဝင်သွားကြတာတားရောမောင်လေးလုံးလည်းသူ့ခံနေပါပဲငါကိုတံမြိုင်တစ်ခွက်လောက်ဖြောပြီးမတန်းတွေးထုသလားမသိဘူးခေါင်းနဲ့မူးရည်မူးရည်ဖြစ်နေတယ်ဟုတ်ကဲ့ဆရာအခန်းထဲကိုပို့ပေးရမလားရတယ်အေကန်းကိုပဲလာပို့ဦးထုခေါင်လုံးကအေကန်းဘက်သို့လျှောက်လာခဲ့ပြီးဆိုဖာပေါ်မှာမှီလျှောထိုင်ကြငြိမ်သက်နေလိုက်သည်ခဏကြာတော့သူ့ခြေထောက်ကိုရွှေ့မိတော့မှသူ့ခြေထောက်ကဆာရွက်တစ်ခုကိုနင်းထားမိနေတာမို့ခြေထောက်ကိုဖယ်ပြီးဆာရွက်ကိုငုံကောက်ဖြည့်ကြည့်လိုက်ပါသည်ဟင်အနှဲငယ်တွင်ကျင်နေသောဆာရွက်ဖြူပေါ်မှာပုံဆွဲခဲတံဖြင့်ထင်းထင်းရှားရှားဆွဲထားသောဇာမနီငတ်ပုံကိုမြင်လိုက်ရတာမို့သူတုံ့လုံသွားသည်ဖះဖះဟိုကောင်မလေးကားပေါ်မှာကျန်ခဲ့တဲ့ဆာရွက်ပုံမှာဆွဲထားတဲ့ဇာမနီငတ်ရုံနဲ့ချွတ်ဆွတ်တူနေပါလားဆရာတံမြားရရပါပြီဦးထုခေါင်လုံးကတံမြားရဖန်ခွာလာချပြီးတော့မတန်းကိုကြည့်လိုက်မတန်းဒီပုံကဘာလို့ဆွဲတာလဲဩအဲ့ဒါဆရာမဆွဲတဲ့ပုံမှာကလေးတွေကပုံဆွဲတာကြည့်ကျင်နေဆိုလို့ညနေကပုံဆွဲပြသွားတာကလေးတွေမေးပြီးအဲကန်းမှာထားခဲ့တာဖြစ်မေးသူရင်နေပွင့်ထွက်တော့မလို့တတုံတုံခုံလာရကဗျုံကနေမတက်ထားရလိုက်မိသည်ဆရာတက်မြားကြီးမတန်းကလှမ်းပြောတာမို့မတန်းကိုလက်ကပြခဲ့ပြီးအပေါ်ထက်သို့တက်လာခဲ့သည်သူ့ဘော်ဒါစာကြည့်ကန်ထဲသို့ရှောက်လာခဲ့သည်သူ့လက်ထဲမှာတော့ထိုးဆက်သူကိုဆုပ်ကန်လာခဲ့သည်စာကြည့်ကန်တကားကိုဖွင့်ကအခန်းထဲသို့ဝင်လာပြီးဇပွဲမှထိုင်ကသူ့စိတ်ကိုသူငြိမ်အောင်ထိန်းနေလိုက်သည်လက်ထဲမှာဆုပ်ချလာမိသောစာရွက်ကိုဇပွဲပေါ်မှာဖြန့်ချခြင်းသူ့အမြင်အာရုံတွေဝေဝါးလာခဲ့ရသည်အရင်ညာကထိုမိကလေးကသူ့ကိုမုံဒီဆက်ဆုပ်သောအကြည့်ဖြင့်ကြည့်ရင်သူ့ရှိမှရက်လာခဲ့ပါသည်မြူနင်းတွေမုံမှအေးဆက်နေသောထိုညမှာဘင်္ဂလိုထဲကနေထွက်လာသောမိကလေးကလက်ချောင်းကိုလက်ညှိုးဖြင့်ထိုးထည့်အန်ချလိုက်ပါသည်ဟေးဘာလုပ်တာလဲသူကောင်မလေးစီပြေးသွားပြီးကောင်မလေးပခုံးကိုအမတ်တမဲလှမ်းဆွဲလိုက်တော့ကောင်မလေးကသူ့လက်ကိုခက်ပြင်းပြင်းရှာထုတ်လိုက်ပြီးသူနဲ့မျက်နှာချင်းဆိုင်မတ်တပ်ထားရလိုက်သည်ဥတက်လိုက်တဲ့အေးဘူးတွေကကျမကိုမိုးရစ်ထုတ်တိုင်းစေတဲ့ဈေးတွေကိုပြန်ထွက်ကြလာအောင်အန်နာပါဦးကဲကဲလားဟိုမှာကားရထားတယ်မင်းကိုအိမ်ပြန်ဖို့ပဲမင်းဒီနားမှာစူးစူးညံ့ညံ့စကားပြောရင်မင်းပဲပို့ချက်ကွယ်မင်းသူကကောင်မလေးကိုဘင်္ဂလုံးနဲ့ဝေးရစီဆွဲခေါ်လာခဲ့သည်လူရှင်းနေသည့်ကားပကင်နာရောက်တော့ကောင်မလေးကသူ့နှင့်မျက်နှာချင်းဆိုင်မှာရက်လိုက်သည်ကားပကင်ပေမီးတိုင်ကြီးအလင်းရောက်ဖြင့်မြင်နေရသောကောင်မလေး၏မျက်ဝန်းတွေကစူးရှလွန်နေသည်သူမကသူ့ကိုဆိုက်ကြီးကဦးရက်ဆက်လိုက်တာတာသမီချင်းမဆာနာလိုက်တာမယိုင်းလိုက်တာရုပ်မာလိုက်တာလူမဆန်လိုက်တာမင်းငါ့ကိုဒါတွေလမ်းပြောမနေနဲ့ခလေးမမင်းအုပ်ထင်းသူကလည်းသဘောတူကြည့်ပြုလို့မင်းကိုယ်တိုင်ကလည်းလက်ခံတယ်လို့မင်းတော်ကပြောလို့သူ့လက်ထဲထိုက်တင်နဲ့ပတ်စံပေးပြီးခေါ်လာတာပဲမင်းကိုယ်တိုင်လည်းအသာတကြီးလိုက်လာခဲ့တာပဲမင်းတို့ဘက်ကလိုအပ်တဲ့ငွေကြေးကိုယူပြီးရင်မင်းကရေးပဲငါတို့လက်ခုပ်ထဲကရေးပဲရောဒီမှာမင်းအတွက်ဒီပတ်စံထည့်ယူသွားပါဒီလောက်ဆိုမင်းတို့အဆင်ပြေသွားမှာပါသူကကောင်မလေးလက်ထဲကိုပတ်စံထုတ်ထည့်ပေးလိုက်သည်ကောင်မလေးကပတ်စံထုတ်ကိုချစ်ချစ်ပါအောင်စုပ်ကမ်းလျက်အန်ချိတ်ထားရင်သူ့ကိုစိုက်ကြည့်နေခဲ့သည်ထို့နောက်တုံခိုက်ဤခဲ့သောအတန်ဖြင့်"ကျမမကောင်းတဲ့မိန်းမမဟုတ်ဘူးရှင့်ကိုတတ်တတ်မကြေဘူး"ဟုတလုံးချင်းပြောခဲ့ပြီးသူ့ရှိမှခြာကနေလက်ထွက်လျက်နှင်းမုံနေတဲ့ပြေးဝင်ပြောက်ကွဲသွားခဲ့လေသည်သူ့ရင်ထဲမှာမတက်မတာခံစားလိုက်ရတော့လေကိစ္စမရှိပါဘူးလေဟုတွေးကဖြေလိုက်သည်ဒီလိုပဲလုပ်ရမှာပဲသူ့အနေထားကအခုချိန်မှာဒီလိုပဲလုပ်ဖို့အကြောင်းခံလာသည်သူလိုချင်တဲ့ခွင့်ရတဲ့ကိုဖန်တီးပေးနိုင်သူသူ့အတွက်စီးပွားရေးတကာဖွင့်ပေးနိုင်သူ၏အနာမှာသူကိုယ်ကိုယ်စီကတ်နေရသဖြင့်ထို့သူလိုအပ်တာမှန်သမျှဖြည့်ဆည်းဆောင်ရွက်ပေးနေရအောင်ကြီးဖြစ်ပါသည်တကယ်တော့ကားရှိမှမောက်ရက်လဲသလိုဖြစ်ခဲ့သည်သူမအဖြစ်ကကြားရှိမှမောက်ရက်လဲသလိုဖြစ်ခဲ့ရပါသည်တစားစီလွင်နေသောစတီးချိုင်အံတွေကိုတစ်ခုချင်းစီလိုက်ကောင်းနေသောသူမ၏အလားကိုကားထဲမှာပါလာတော့သူကြောက်ရွံ့ယူသေးရသူတတိပြုမိသွားခဲ့ပါသည်ဟိုကောင်မလေးလှလိုက်တာဘဲကလည်းစုံစမ်းကြည့်ပါအောင်ဟူသောစကားတခွန်းကအယားယားအလိုက်တည်းဆောင်ရွက်ပေးနေတော့သူကိုချိန်ဖြင့်တစ်ချက်ချင်းလှမ်းတိုးလိုက်သလိုဖြစ်ခဲ့ပါသည်ဆရာကအဲ့ဒီကောင်မလေးမှာအဲ့ဒီကောင်မလေးဖြစ်နေတာဗျကိုထုတ်ကောင်လုံးကြိုးစားကြည့်ပါဗျခမညာကွင်းတစ်ခုကိုတော့ရလာမှာပါထို့သူဤအနီးကလူထံမှာတတင်းစကားကလည်းသူ့ကိုမီးထိုးပေးသလိုဖြစ်ခဲ့သည်ခမရသေးချရဲ့လားအလိုမတူလို့တော့မဖြစ်ဘူးနော်ပြဿနာတက်သွားလိမ့်မယ်အနည်းကလူရဲ့မှာကြောင့်မူကသူ့ကိုစိုးရင်စိပိုလာစေက
ကြီးဝေထုံတိုင်းစိတ်ဒီစီတချို့ကိုအေးဘူးတဲ့တို့ထက်ခဲပါသည်အဲ့ဒီညကသူ့ရဲ့ဆောင်ဆောင်မှုကြောင့်ပဲသူ့ဘဝအတွက်အရေးကြီးသောစီးပွားရေးအခွင့်အလမ်းကြီးကိုရရှိခဲ့ပါသည်အဲ့ဒီညကသူ့ကားပေါ်ကဆင်းကနေအချိန်ကြာမှကားနောက်ခံကျမ်းမြင့်ပေါ်မှာကြာကြာရေးခဲ့သောသူ့မဤစာမဏေငှက်ရုပ်ပုံဆွဲထားသည်စာရက်ကလေးကိုတွေ့ခဲ့ရပါသည်နောက်တစ်ရက်မှာသူ့မအတွက်စိတ်ပူ၍သူ့မ၏အတော်နှင့်သူသွားတွေ့ခဲ့ပါသည်ဘာစိတ်ဥပောက်ကလေးမသိပါဘူးတော့ခြေတလုံးမှာငှက်ရုံလားကြက်ရုံလားမသိဘူးတတူးသွားထုတ်လာပြီးအနာရှိန်နဲ့ဖျားလို့အိတ်နေတာကြီးပဲဟူသောစကားကိုကြားခဲ့ရတာမို့သူပတ်စံတချို့ထပ်ပေးပြီးတိတ်ဆိတ်စွာပြန်လှည့်လာခဲ့ပါသည်ထိုဇာမဏေငှက်ရုပ်ကပဲသူ့လက်ပြာကို၆လန့်လာခဲ့တာစနေတတိရှိခဲ့ပါပြီအဲ့ဒါဘာပုံလဲသမီးဇာမဏေငှက်ပုံမှာသမီးဆွဲထားတာလားဟုတ်ကဲ့ဘာဖြစ်လို့ဒီလိုပုံမျိုးဆွဲထားလဲကြိုက်လို့ပါဦးသမီးဖွာပြောတာဇာမဏေငှက်ကတတ္တိရှိတယ်သိခါရှိရတယ်အဲ့ဒါကြောင့်တမီးကြိုက်တာပါတမီးကဇာမဏေငှက်လေးဖြစ်ချင်တာယူသားဖြူစင်သောမင်းမငယ်လေးဤဖြူစင်ကြည်လင်သောမျက်နှာကလေးနဲ့ခလေးဆန်ဆန်ပြောကလေးများကသူ့အာယုံကိုမကြာခဏလာနှောက်ရှက်ခဲ့သည်အခုတော့သူ့ချောက်ခဲ့သောဇာမဏေငှက်ရုပ်ကလေးကသူ့ရှိမောက်သူသူသား၏ချစ်သူအဖြစ်ရောက်ရှိလာခဲ့ပြီဖြစ်သည်အဖြူစင်ကလေးနဲ့သာလက်ထပ်ပေးခြင်းကဲ့သို့သူသား၏ချစ်သူဟာသူ့ဘယောကကြောင့်ဘဝပြတ်ခဲ့မှုသောမိန်းကလေးလဲလားဒါဟာတိုက်ဆိုင်မှုလားသူမ၏တမင်ရည်ရွယ်ကြံစီမှုလားကိုစီရောက်လာတော့မဲကံကြမ္မာတစ်ခုက6လနေသောအခါဦးထုခေါလုံကစတင်သွေးပြက်စာပြုတ်လာခဲ့သည်သူမနှင့်ထိတ်တိုက်မဆုံးရသေးခင်ဒီကိစ္စကိုဘယ်လိုဖြေရှင်းမလဲဟုတွေးလိုက်တိုင်းရင်တလက်လက်တုံလိုက်အိတ်မပြောသောညကိုဖြတ်တန်းလာပြီးတဲမှာတော့ထောက်ထောက်စာကြည့်ကန်ထဲမှာတိတ်ဆိတ်စွာထား၍တီဗီသတင်းရှိနေသောဦးထုခေါလုံကတကားခောက်တန်းကြောင့်တီဗီကိုအတန်နဲ့နဲ့တိုးလိုက်ဘယ်သူလဲဟုလှမ်းမိလိုက်သည်သို့တော့တုံ့ပြန်တယ်မကြရပဲတကားကချက်ခနဲပွင့်သွားသည်ဟင်စာချစ်ခံတဲ့တော့လှမ်းဝင်လာတော့ဇာမဏေမိကိုတွေ့လိုက်ရတာမို့သူကထိတ်လန့်တော့ရတော့လဲတင်းငိမ့်ဟန်ဆောင်လိုက်ရင်ဇပွဲနောက်ခုံပေါ်မှာထိုင်နေရင်းကပဲလှမ်းမိလိုက်ပါသည်ကျန်မကဘာကိစ္စရှိလို့လဲဘာဖြစ်လို့အန်ကက်စာချစ်ခံနဲ့ဝင်လာရတာလဲခလေးတွေကိစ္စပြောဆက်ရှိလို့လားဒေါက်တာကိုပြောပြီးအန်ကက်ကိုခေါ်လိုက်ရင်အန်ကက်ဆင်းလာမှာပေါ့ရှင်ဟန်ဆောင်မဏေဘာနဲ့ဦးထုတ်ခါတော့ရှင်ကျမကိုမှတ်မိနေလားပါပဲမင်းဘာလို့လာပြောနေရလဲဇာမဏေမင်း။အော်ရှင်ကမမမိသေးဘူးလား။သူမကသူ့ရှေ့ဇပွဲစီတို့ရှောက်လာပြီ။ဇပွဲပေါ်ကဖန်ရီတကောင်းကိုလှမ်းယူလိုက်သည်။ထို့နောက်ဘဲလက်ဖွာကိုပြန်ကညာဘက်လက်ရေတကောင်းကိုဆောင်ခဲ့၍ရေတဆက်ဆက်လောင်းထက်နေလိုက်ရင်ကျမကရေလီရှင်ပြောပူခဲ့တဲ့ရေရှင်တို့လက်ခုပ်ထဲကရေအစမပြတ်တွန်းလောင်းနေသောရေစက်များကသူမ၏လက်ခုပ်ထဲမှရှန်ထွက်ကကျမ်းမြင့်ပေါ်တို့တဆက်ဆက်စီးကြအိုင်ထုံးနေပါသည်။သူမကရေပြစ်နေသောလက်ခုပ်ကိုဆုပ်လိုက်တော့လက်ခုပ်ထဲကရေကလက်ချောင်းမှရိုစိမ့်ထွက်ကြသွားသည်။တွေ့လာဦးထုတ်ကောင်လုံးလက်ခုပ်ထဲကရေဆိုရင်တော့ကြကြဖမ်းဆုပ်ထားလို့မရဘူး။ဆုပ်လိုက်ရင်ရှန်ထွက်ရိုစီးသွားတတ်တာရှင်းမြင်တယ်မဟုတ်လား။ရှင်ပြောခဲ့ဘူးသလိုပဲ။ကျမကရေပြစ်ခဲ့တယ်ဆိုရင်တော့နွားချေရွက်နေရာလေးမှာခဏတင်ကြံခဲ့ရေမဟုတ်ဘူး။အင်းအိုင်ချင်းချင်းလေးထဲမှာတင်နေပြီဘာကောမှာဆက်စီခွင့်မရတော့တဲ့အဆုံးမှာတော့ခန်းချောက်သွားရတဲ့ရေမျိုးလည်းမဟုတ်ဘူးညင်ညောင်ညောင်စီးနေလို့တာယာအေးချမ်းနဲ့ခွန်အားမဲ့တဲ့စမ်းချောင်းရေကလည်းမဟုတ်ဘူးတောင်ကနှောက်ရွက်လို့ကျိုးကြံရေခဲတဲ့မြေကျိုးရင်းတွေကထွက်ပေါက်မဲ့ရေမျိုးလည်းမဟုတ်ဘူးလမ်းပြတ်ချိုင်းခွက်တွေထဲမှာတင်ကြံခဲ့လို့လမ်းသွားလက်လာလူတကာခြေစေးသွားလို့နောက်ကြည့်ညစ်ပတ်ဘွက်ဖြစ်ပြီးမှခန်းချောက်ရတဲ့ရေမျိုးလည်းမဟုတ်ဘူးကျမကဟိုဝေးကနေအဟုံပြင်းပြင်းနဲ့စီးစင်းလာပြီးမှကြီးမားတဲ့ခွန်အားရှိမျိုးနဲ့ကြောက်ဆောင်ကြောက်သားကြောက်ကဘာတွေကိုတောင်ရင်ဆိုင်ပွတိုက်ပုံပယ်ပြက်ရှာပြောင်းလဲပေးနိုင်ချင်ရှိတဲ့ရေတကုံကရေမျိုးပါဦးထုတ်ကောင်လုံးဦးထုတ်ကောင်လုံးကထိုင်ရမထားကဇပွဲရှိသူရှောက်လိုက်မင်းဘာတွေပြောနေရလဲမင်းပြောနေရတယ်ငါနားမလဲဘူးမင်းအခုငါခန်းထဲကထွက်သွားပါစမ်းနေမင်းမင်းမထွက်ရင်အိမ်ကလူတွေကခေါ်လိုက်မယ်ခေါ်ချင်ခေါ်လိဒါဆိုကျမပြောချင်နေတာတွေကိုရှင်တယောက်တည်းရှိမှာတွေမဟုတ်တော့ဘူးအများရှိမှာပါပြောခွင့်ရတာတော့မင်းထွက်သွားဟဲ့အင်းကျမမထွက်ဘူးကျမမတော်ချင်ရင်ဒီခန်းထဲကမှမဟုတ်ဘူးဒီရင်ကပါထွက်မသွားပဲနေလို့ရတယ်လေလင်းလုံးကိုခွင့်တောင်းလိုက်ရင်ပြီးတာပဲမင်းငါတောင်းဖို့မထီပါနဲ့စာမဏေမင်းတကယ်လို့ငါကြောင့်မင်းဘဝပြတ်ခဲ့ရတယ်ဆိုရင် no no ပါဦးထွက်ကောင်းလို့ဘဝပြတ်တယ်ဆိုတော့စကားအသုံးလုံးကိုမသုံးပါနဲ့ရှင်ကြောင့်ကျမဘဝညင်ညွန်းခဲ့တာပဲဖြစ်တယ်ဘဝပြတ်တာမဟုတ်ဘူးကျမဘဝကိုဘယ်သူကမှဖျက်လို့မရဘူးကိုကိုတိုင်းကမှကိုဘွားကိုမဖျက်ရင်ဘယ်သူကမှကိုဘွားကိုလာဖျက်လို့မရဘူး။ကျမဘွားကကျမလက်ထံမှာပဲရှိတယ်။ကျမဘွားကိုဖျက်ဆီးနိုင်တာလဲကျမပဲ။ဖန်တီးတီဆောင်နိုင်တာလဲကျမပဲ။ဒီစနစ်အတွင်းကျမဘွားကိုကျမလက်ကျမချီကျမအုံနာ
အသိဉာဏ်နဲ့ကျမလှလှပပတိဆောက်ထားနိုင်ခဲ့တဲ့ဦးထုခေါင်လုံးကျမဘကိုရှင်ဖြစ်နိုင်ခဲ့တယ်လို့ကိုကိုအထင်ကြီးမနေနဲ့မင်းအပြစ်ရှိရင်ငါတော့မထီပါနဲ့ဇာမလီမင်းကျမကရှင်သားကိုမထီပါခဲ့ပါဘူးဦးထုခေါင်လုံးရှင်သားကသာကျမကိုချစ်စကားဆိုခဲ့တာပါလက်ထက်ခွင်တောင်းခဲ့တာပါအဲ့လိုဖြစ်အောင်မင်းလုပ်ခဲ့တာမို့လားမင်းငါကိုကလဲစားချေဖို့မယားတွေတောင်းပြီးငါတော့လဲစားခဲ့တာမို့လားမဟုတ်ဘူးဦးထုခေါင်လုံးကျမဒီအိမ်ကိုရောက်လာတာရှင်နဲ့အခုလိုပြောခွင့်ရရုံတသက်ပဲရှင်သားကကျမကိုချစ်ခဲ့တာကျမကရှင်သားကိုချစ်ခဲ့မိတာနောက်ထပ်ကန့်ကျမတစ်ခုပါကဲအဲ့ဒီတော့ရှင်ဘယ်လိုလုပ်မလဲဦးထုခေါင်လုံးရှင်ကိုအကျိုးစီးပွားဖြစ်အောင်လုပ်ပေးမယ်သူအတွက်ရှင်ဆက်သခဲ့တဲ့မိန်းကလေးကအခုရှင်သားရဲ့ချစ်သူအဖြစ်ရှင်းရှင်းမှရနေတယ်ရှင်ဘယ်လိုဆုံးဖြတ်မှာလဲအခုရှင်ဘယ်လိုခံစားနေရပြီလဲရှင်အခုချိန်မှာခံစားရတယ်ဆိုရင်တော့လွန်ခဲ့တဲ့ဆယ်နှစ်တုန်းကကျမခံစားခဲ့ရတဲ့ခံစားချက်ကိုမြုံမုံတစတာမိမယ်မထင်ပါဘူး။မင်းငါ့ကိုအပြစ်လာမတင်နဲ့။အဲ့ဒါငါတယောက်တည်းရဲ့အပြစ်မဟုတ်ဘူး။မင်းတော်ကကြည်ပြုလို့မင်းတို့ခက်ခဲကိုဖြေရှင်းပေးဖို့။တော်စမ်းမဦးထုခေါင်လုံး။ဒေါ်လေးကျော်လည်းရုံးမာခဲ့တာမှန်တယ်။ဒါပေမဲ့သူ့ကိုလောဘတက်အောင်မလုံးလာပေးပြီးကန့်လန့်ခဲ့တဲ့သူကရှင်မင်း။ရှင်မို့လို့ရရဆဆကိုသမီးရွယ်လေးကိုထိုးချွတ်ရတဲ့။အဲ့ဒီအချိန်တုန်းကကျမအသက်15နှစ်ပဲရှိသေးရဆိုတာရှင်မသိခဲ့ဘူးလား။အဲ့ဒီနေ့ကကျမရဲ့15နှစ်ပြည့်မွေးနေ့။ကျမမိဘတွေလာလို့ပျော်ခဲ့ရတဲ့နေ့။ဒါပေမဲ့အဲ့ဒီညနေမှာပဲကျမရဲ့ပြောရည်အလုံးပျောက်ဆုံးသွားခဲ့တယ်။ရှင်နည်းနည်းစဉ်းစားကြည့်ပါ။ရှင်မှာတမီးမရှိလို့တမီးချင်းမဆန်းနိုင်ဘူးဆိုရင်တော့အခုရှင်မှာမြင်းနှစ်ယောက်ရှိတယ်။အဲ့ဒီဖြူစင်တဲ့ကလေးတွေကိုသူတစ်ပါးကလှည့်ပြအောင်ချခဲ့ရှင်မလို့ခံစားရမလဲ။ရှင်စာနာကြည့်တယ်မှာ။အဲ့ဒီတုန်းကကျမကိုရှင်မဆက်ကတမီးလို့ခေါ်ခဲ့တယ်။ကျမမှာတော့ဟဲ့နုမေဟဲ့နုမေဆိုတဲ့ကြားနေကြစကားလုံးမဟုတ်တဲ့ကြားရခဲ့တဲ့တမီးဆိုတဲ့အခေါ်ဝေါ်လေးကိုသဘောကျပြီးကိုဖေရွယ်ယောက်ျားတယောက်ကိုယုံကြည်လုံးလို့ယူသွားတယ်။ဒါပေမဲ့ရှင်ကရှင်ပါဇက်ကထွက်တဲ့တမီးဆိုတဲ့စကားလုံးကိုမှအာမနာကျမကိုအေးအေးတပူတိုက်ပြီးရှင်ကျေသူရှင်ကြီးရဲ့အခန်းထဲကိုထည့်ပေးခဲ့တယ်။ပြီးတော့ပြောလိုက်သေးတယ်ရေးဟုတ်လား။ကျမကလက်ခုပ်ထဲကရေးဟုတ်လား။ရှင်မို့လို့ရှင်မို့လို့ဇာမနီမေကပြောရင်ရင်းစွလာကရှင်ဘက်ကိုလက်ပွားလေးဖြင့်ရိုက်ခါရိုက်ခါဖေးချလိုက်ရင်အတန်တိမ်ဝင်သွားကမျက်ရည်တွေပိုးပိုးပေါက်ပေါက်ကျလာသည်။ရှင်သိလား။ရှင်သိရဲ့လား။ဒီစနစ်အတွင်းကျမစိတ်ကိုကျမဘလူတီစာကိုဖျက်ဆီးခဲ့ရတယ်ဆိုတာရှင်းသေးလားအပြင်းမဲ့တည်ငြိမ်နေသလားရှင်ထဲမှာဘလောင်ဆူနေခဲ့တယ်အပေါ်ရအေးခဲ့ပြီးအတွင်းကလှိုင်းထနေခဲ့တယ်စိတ်မလုံးကြုံမှု၆ယူမဲ့တွေနဲ့အိတ်မပြောရတဲ့ညတွေများကြီးနဲ့ထိတ်လန့်နေခဲ့ရဘူးတဲ့ရှေ့ဆက်ရမယ်ကျမဘွားကြီးကမှောင်မနေသလိုခံစားခဲ့ရတယ်အဲ့လိုချိန်တွေကလွတ်မြောက်လာဖို့ကျမပင်မတကြီးစူးစမ်းရုံးခံခဲ့ရတယ်ရှင်ကတော့မိမပြိုလေးကိုထိုးချွေးပြီးရခဲ့တယ်အခွင့်အရေးတွေနဲ့ကြီးပွားချမ်းသာလာတယ်ပြည်သူတယောက်ကိုမညာမတာနင်းချေရခဲ့တဲ့သူကပြည်စုကိုယ်တလဲဖြစ်လာတယ်။ရှင်ဘက်ကိုပြီကမျက်ရည်ကြားရှန်ငယ်ကပြောနေတော့ဇာမနီမိတ်ကိုစိုက်ကြည့်နေတော့ဦးထုခေါင်လုံးရဲ့မျက်လုံးများကတော့ရဲရဲနေလာသည်။သူကမျက်တောင်ပုတ်ခတ်ကမျက်ရည်တွေကိုထိလိုက်ရင်အေးမင်းခံစားခဲ့ရတာတွေကိုမမီပါနဲ့။ငါလည်းခံစားခဲ့ရတာပါပဲဇာမနီမိတ်။မဖြစ်လို့သာအဲ့လိုချင်းတွေမျိုးကိုဖန်တီးခဲ့မိပါပဲ။ငါပျော်ရွှင်ပြီးကြံနေခဲ့တာတော့မဟုတ်ဘူး။မင်းအသက်15နှစ်ပဲရှိသေးတာကိုလည်းငါမသိခဲ့ဘူး။မင်းတော်က16နှစ်ဖြစ်ပြီလို့ပြောခဲ့တယ်။မင်းကလည်းလူကောင်ထားတဲ့အတန်းငါယုံခဲ့တယ်။ငါမှလည်းနောင်တော့ဆိုတာရှိခဲ့တယ်ဆိုတာငါဝင်ခံပါတယ်ဇာမနီမေ။ငါမှားခဲ့တာရဲ့အတွက်လည်းမင်းကိုငါတောင်းပန်ပါတယ်။အဲ့ဒီတော့မင်းဘာဖြစ်ချင်တာလဲ။မင်းအတွက်ငါဘာလုပ်ပေးရမလဲ။ပထမဆုံးအနေနဲ့ရှင့်စီကကျမတောင်းဆိုချင်တာရှိပါတယ်။ပြောပါဇာမနီမေ။ငါလုံနိုင်ရင်လုပ်ပေးပါမယ်။ရှင်လုပ်ပေးရမှာကကျမတယောက်တည်းအတွက်မဟုတ်ဘူး။ဒီတိုင်းမိကမင်းကလေးတွေအားလုံးအတွက်ပဲ။ဘလို့ကျမကိုစားကျမအတွက်အယောစားဖြင့်ဒီတိုင်းပြည်ကအရွယ်မြောက်သေးတဲ့မိကလေးတွေကိုဥပဒေနဲ့အကာအကွယ်ပေးပေးပါဦးထုခေါင်လုံးအရွယ်မြောက်သေးတဲ့ဆက်ချောင်းနဲ့မပြေသေးတဲ့မိကလေးတွေကိုအာဓမ္မပြုကြည့်ရင်တေတံချမှတ်နိုင်တဲ့ဥပဒေကိုလွှတ်တော်မှာတင်သွင်းပေးပါအဲ့ဒီကိစ္စက2013ခုနှစ်ကတင်သွင်းပြီးသားပဲသင်ငန်းချုပ်မြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးသိန်းညွန်တင်သွင်းခဲ့ပြီးသားပဲဒါပေမဲ့မအောင်မြင်ခဲ့ဘူးလေအဲ့ဒါကြမ်းမသေးရဲ့အဲ့ဒါကြောင့်ရှင့်ကိုပြန်ပြီးတင်သွင်းခိုင်းတာပါတေတံမဖြစ်မနေချရမယ်ဆိုတာကတော့မဖြစ်နိုင်အောင်စာမင်းမေးဒီလိုအမှုကိစ္စမျိုးဆိုတာအမှုစင်ခံရတာမျိုးမတရားသဖြင့်ဆွဆွဲမိတာမျိုးလည်းဖြစ်နိုင်တယ်ပြစ်မှုမကျိုးလွန်ခဲ့တဲ့သူကိုမှာယွင်ပြီးတည်တံပေးမိတာမျိုးလည်းမဖြစ်သင့်ဘူးအဲ့လိုမဖြစ်ဘူးတရားစီရင်မှန်တိုင်းမှန်ကန်ဖြောင်းဝေမှုရှင်တို့ဘက်ကစူးစမ်းရမှာပေါ့ဦးထုခေါင်လုံးဒီလိုဖြစ်တတ်တာကိုကျမလည်းနားလဲတယ်ကျမပြောချင်တာတည်တံမဖြစ်မနေချရမယ်ဆိုတာမျိုးမဟုတ်ဘူးစနစ်ကနေတည်တံအထိချမှတ်ဖို့တင်သွင်းပို့ပြီးမျှတပြီးဖြစ်နိုင်ချေရှိလို့ရှင်ကိုထပ်ပြီးပြင်ဆင်တင်သွင်းခိုင်းနေရပါဦးထုခေါင်လုံးကခဏညင်တဲ့စဉ်းစားနေပြီးမှတချက်ညှိလိုက်ရင်ကောင်းပြီလေငါကြိုးစားပေးမယ်အဲ့ဒီအတွက်မင်းဘက်ကငါသားနဲ့လမ်းခွဲပေးပါလမ်းခွဲဖို့ဆိုတာဒီလိုလွယ်လွယ်ကူကူပြောလို့ရတာမျိုးမဟုတ်ပါဘူးရှင်
နောက်နှစ်ဖက်ချင်းနေကြတဲ့အချိန်မှာတယောက်တစ်ဖက်ကတစ်ဖက်တစ်ဖက်ထောက်လို့ရတာမျိုးမဟုတ်ဘူးလေလင်းလုံးကိုမင်းနဲ့ငါသဘောမတူနိုင်ဘူးဘာဖြစ်လို့လဲကျမကအပြုံမဟုတ်လို့လားကျမတညတယ်ပဲလူတယောက်ရဲ့အတုံးချခံရဘူးတာပါမင်းလင်းလုံးကိုတကယ်ချင်းအတုံးမချသင့်ဘူးစာမနေမင်းကျမလင်းကိုအတုံးမချပါဘူးကျမတကယ်ချစ်ခဲ့တာပါကျမတို့ချစ်တာကိုရှင်လက်မခံနိုင်ရင်ဘာကြောင့်သဘောမတူရလဲဆိုတာရှင်သားကိုအမှန်တမ်းပြောပြီးတားလိုက်ပေါ့မင်းမင်းဦးထုတ်ခေါင်လုံးကမခံချင်းမခံတာဒေါသဖြင့်အော်လိုက်ချိန်မှာတော့ရင်ဘတ်ရုတ်တရက်အောင်တက်လာသည်မဖြစ်ဘူးတားနေတော့လက်ထပ်မပေးနိုင်ဘူးတခါတခါလောကကြီးကတရားမျှတပါတယ်ဦးထုတ်ခေါင်လုံးသူများစီကတကောင်စားထားပြီးကိုယ့်ဘက်ကလည်းတကောင်ပြန်ကျွေးရတယ်ပါတယ်ရှင်ရှင်တမူမထားပဲအတုံးချခဲ့တဲ့မိန်းကလေးကိုရှင်တမူထားပြီးရဲ့တားနေကြည်ကြည်ပြူပြူလက်ထပ်ခွင့်ပေးလိုက်ရင်ရှင်ရဲ့ဖြစ်တွေလည်းအထိုင်လျောက်ကျေပြက်ပြီးလူယုံမဘွားကနေသူတော်ကောင်းနဲ့ပဲခံနိုင်သွားရမှာပါငါလုံးဝသဘောမတူနိုင်ဘူးရှင်ပါကြောင့်သဘောမတူလဲဆိုတာရှင်သားကိုရှင်မပြောရင်ကျမပဲပြောလိုက်ရမလားမင်းဗစက်ပိတ်ထားပုံမှာ366ကာကြီးဆိုတာရှိတဲ့ဦးထုတ်ကောင်လုံးအနိုင်ထပ်ပြူချင်းအဖြစ်ဖြစ်စေကာမသွေးဆောင်အချစ်ဖြစ်စီခြင်းဖြစ်ဖြစ်စေဆက်ရှင်နေအောင်မိန်းကလေးတစ်ယောက်ကိုတခြားသူတို့တယောက်နဲ့မတရားသဖြင့်ကာမရှက်ဆက်စရန်အကြံဖြစ်တော်၎င်းထိုသူအနိုင်ထပ်ပြူချင်းသို့မဟုတ်ကာမသွေးဆောင်ခံရခြင်းဖြစ်တဲ့ရာကိုသိလျက်နေတော်၎င်းမေဒီထိုဥပဒေပုံမှားပါအကြောင်းအရာတွေကိုတလုံးချင်းပြက်ပြက်သားသားယူနေအတန်ကတုံကြီးတိမ်ဝင်သွားကမြေကြီးတွေကြာလာသည်မေကမြေကြီးကြာလျက်ပင်ဆက်ရယူနေပြန်သည်ထိုမင်းကလေးအားတဏှရာရာကိုထွက်သွားစေရန်ဒုတိမဟောပြုတ်လုရန်တခုခုကိုပြုတ်စေရန်မိသူကိုမစိုးတနည်းနည်းဖြင့်ထိုမင်းကလေးကိုသွေးဆောင်လင်ထိုသူကိုဆယ်နှစ်အထိထောင်နှံချမှတ်ပေးရမည်အပြင်ငွေတန်လည်းစာမနိုင်သေးတယ်ဒါကျမတလုံးမကြမ်းအလိုရနေတဲ့ဥပဒေပဲအဲ့ဒီဥပဒေနဲ့ရှင်တယ်ညီစုံနေပြီမဲ့ရှင်သာကျမတင်ခိုင်းတဲ့ဥပဒေမူကြမ်းကိုတင်သွင်းပြီးရှင်ရဲ့နောက်ကြောင်းရာဇဝင်ကိုကျမပြန်မဖုံးရှင်သာရှင်သားနဲ့ကျမကိုလက်ထပ်ခွင့်ပြုခဲ့ရင်မင်းနဲ့ငါသားနဲ့မတန်ဘူးဥထုကောင်လုံးကဒေါသတကြီးအော်ပြောလိုက်တာမို့မေကမဲပြုံးကလေးတစ်ချပ်ပြုံးပြီးတန်နဲ့မတန်ဘူးဆိုတာကျမနဲ့လက်ထပ်မယ်လက်မထပ်ဘူးဆိုတာတော့လင်းမဲဆုံးဖြစ်ပါစေကျမလင်းပေါ်မလှည့်ပြပါဘူးကျမဟာတချိန်ကဒီလိုအဖြစ်မျိုးရှိခဲ့တဲ့မင်းကလေးဆိုတာလင်းကိုဖွင့်ပြောပြီးလင်းလက်ခံနိုင်မှလင်းကလက်ထပ်ချင်သေးနေတော့မဲဆိုမှလင်းနဲ့လက်ထပ်မှာပါအဲ့ဒီအဖြစ်ပြက်ကိုပြောပြတဲ့အခါလဲလင်းကိုမခံစားမနာကျင်စေလိုတဲ့အတွက်ရှင့်အဖြစ်ကိုဖုံးကွယ်ပြီးပြောမှာပါရှင့်နာမည်မပါစေရပါဘူးဆိုတာကျမခရီးပေးနိုင်ပါတယ်ဇာမီမေကမျက်ရည်တွေကိုပုတ်တော့ပြီးအိုးထုတ်ကောင်လုံးကိုကြော်ကိုင်လှည့်ထွက်လျက်အခန်းတကားစီရှောက်သွားလိုက်သည်ထိုချိန်မှာပဲတကားခောက်တန်းနှစ်ချက်ထွက်ပေါ်လာသည်တောက်တောက်ဒယ်ရီတားဝင်နေမင်းတော့ရုတ်တရက်တကားကချက်ကနေပွလာသည်အခန်းတကားဝမှာလင်းလုံးနဲ့မေမျက်နှာချင်းဆိုင်မိသည်ဟင်မေဒီခန်းထဲဘယ်လိုရောက်ဩတားလာလေးဝင်ငယ်ဆီယမကသူ့လိုချင်တဲ့စာအုပ်တော့ရှိရင်ငှားပေးဖို့ဒယ်ရီကိုခွင်တောင်းပြီးစာအုပ်လာရှာတာပါဩလင်းလုံးကမေကိုကြည့်နေစမ်းပါပဲမေကလင်းလုံးကိုတစ်ချက်စိုက်ကြည့်ပြုံးပြလိုက်ပြီးအခန်းပြင်ဘက်သို့ထွက်သွားလိုက်ပါသည်လင်းလုံးကဒယ်ရီခံထဲဝင်လိုက်စာအုပ်လာရှာတဲ့သူကစာအုပ်လည်းပေါင်းမသွားဘူးသူရှာတဲ့စာအုပ်ကဒယ်ရီစာအုပ်စင်မှမရှိဘူးလေလင်းလုံးကဒယ်ရီနဲ့စကားပြောရင်စမ်းမြင့်ပေါ်ရေခွက်ဆူဆူဆူကိုနင်းမိသားတယ်ဟင်ဒယ်ရီရေတွေလည်းဖိတ်လို့ပါလားဘာဖြစ်တာလဲဩခုနရေတောက်ဖို့လမ်းယူရင်လက်နဲ့တိုင်ပြီလို့ရေတွေဖိတ်သွားတာသားဒယ်ရီနင်းမကောင်းဘူးလားဒယ်ရီကြည့်ရတာဖြူခွက်ဖြူရောနေဟုတ်တယ်သားနည်းနည်းရင်တုံပြီးမူးချင်တယ်လို့ဖြစ်နေတာခဏလေးဒယ်ရီစိတ်တောက်လိုက်အောင်မေဒါဆိုဖာပေါ်သွားတယ်လေဒယ်ရီလာခဲ့မေဦးထုတ်ကောင်လုံးကပြည့်ရင်းနေတော်မျက်နှာကိုပြင်ဆင်လိုက်ပြီးအန်ဆွဲတဲ့ကဆေးဘူးကိုထုတ်ယူပြီးစေတောက်လိုက်သည်လင်းလုံးကဒယ်ရီစပွဲရှိမှဆုပ်ဖို့ပေါ်ဝင်ထားလိုက်ရင်ဒယ်ရီကိုစောင့်နေလိုက်သည်ဦးထုတ်ကောင်လုံးကစေတောက်ပြီးသည်နဲ့လင်းလုံးရှိဆုပ်ဖို့ပေါ်မှာလာဝင်ထိုင်လိုက်ရင်ตาဘလို့မြင်လဲဘာလို့လဲဒယ်ရီဇာမနီမေဒယ်ရီကလည်းဝင်လာနေပတ်သက်ပြီးဘလို့မြင်လဲမေးတာဒယ်ရီပဲပြောတယ်လေစာအုပ်လာရှာတာဆိုအဲ့လိုစာအုပ်လာရှာတာကမူမမှန်တာလေตาရွေထားတဲ့မိန်းကလေးကိုဒယ်ရီအပြစ်မပြောချင်ပါဘူးဒါပေမဲ့သူကတိတ်မူမမှန်ဘူးလေအမှန်ဆိုခလေးတွေကိုဆာလာတင်တဲ့သူကဒီပေါ်တဲ့စာစီကနေကိုဝင်လာရဲစရာအကြောင်းမရှိဘူးသူ့ဘာသာအောက်ထပ်အေကန်ထဲမှာစာတင်နေသေးတာမို့လားပြီးတော့ဒီခန်းထဲမှာဒယ်ရီရှိနေရကိုလည်းမသိပဲအခန်းတကာဖွင့်လိုက်တော့မှစာအုပ်လူချင်းလို့အကြောင်းပြလိုက်တာလည်းဖြစ်နိုင်တာပဲသူဒီလိုပဲတခြားခန်းတွေကိုဒယ်ရီမသိအောင်လိုက်ဖွင့်ကြည့်နေတာမျိုးရောမဖြစ်နိုင်ဘူးလားဒီဖြစ်ရက်ကိုကြည့်ရင်တော့သူ့အချင်းစာရိတ်တာကိုတန်ဆရာဝင်စရာဖြစ်မနေဘူးလားတာရဲ့မေကအဲ့လူမေကလေးမျိုးမဟုတ်ပါဘူးဒယ်ရီသူတကယ်စားလို့ခြင်းလို့ဖြစ်မှာပါမင်းကရုံတက်လုံနေတာမင်းစဉ်းစားကြည့်ရအောင်လေကွာသူနဲ့ဒယ်ရီနဲ့ကရင်းနှီးမှုလည်းမရှိဘူးလေ
没没在背上啊，是个这款的工，表不用没事了。都过三天个嘞个，都面冷的，这里没在工，面冷的个没有到落的嘞。没送票钱没送呢，奶奶给看人送起来吧。提着转，俺家不是这个嘞，得查老查比，俺家不然不是这个，不是来看没差那包光。雷龙个收银的机表内的，这里个职员特别差没的。没哈，这里收银员的，一见在一家庙，心里没可能没有我们好找。都用尽没办的，没宝妈都担着也没问一把，没妈怕长辈些些，没个都吃奶来米糊，兄弟他给没来的。